Ladies and gentlemen, channel go sao myo a pe na sin ni ja de che ya de praita mya a lung me mingala paung ne pye song nai ja ba si khmyar praita de twa di ta khaw ma tin set pe bo ywe che tha ra ga ro sia lung ha ye ta tha de jamma yahat ta bat le daw so de sait win za pwe zalan kaung le ye a pai tit ko tin set pe daw ma phit par de khan sa na sin a pe ja ba aw khmyar a nya nwe so de a tai အပူချိန်ကချစ်ချစ်တောက်ပူလာတယ်။တန်လျက်တို့လက်လက်ထနေတဲ့ကြားကနေလေဝေအချို့ကတစ်ချက်တစ်ချက်ဝေကဝိုက်ကထနောင်းပင်ဓာတ်ကနေဂျိုးကူတန်ကအညာဒေတာရဲ့လွမ်းမောပွဲပုံရိပ်ကိုတေးပကြီးချဲတယ်လို့လှဲလန်ပေတစ်ဖက်တစ်ချက်ကဖုံလူးနေတဲ့ဇီးပင်ပေါက်အချို့မှာအညာနွေအညာလေးကိုအန်တုရင်းအစင်းမဲ့ပဲမဲ့လေအကျွေးမဲ့ယုံကြည်ချက်များနဲ့အညာအလှကိုတဘာဝဖြင့်အလှဆင်ထားသလိုလေကသိန်းကိုဖြတ်တန်းတိုက်ခတ်လာတဲ့လေပူများကထနောင်းပင်ရိပ်ကိုအရောက်မှာမောပန်းနွမ်းလျားစွာဖြင့်မန်လျှော့ကလေနူအေးအသွင်ကိုပြောင်းလဲခဲ့လေပြီ။ဟေးဟိုမှာပြောင်းကြီးလာနေပြီ။ဝိုင်းသိမ်းကြတော့နေအောင်ကွာ။ဒီမှာခွက်လက်ကောင်းနေတော့ငါချက်ကအသာစီးရနေပြီကွာ။အဆိုးကိုတူတူဝိတ်ကစေအင်းကြီးဘူတီဘတ်တီနဲ့ကြက်ဝိုင်းကိုခြေလန်းကြဲကြီးများနဲ့လာနေတဲ့စိန်မောင်ကိုတွေ့လိုက်တာနဲ့ကြက်ဝိုင်းမှာထိုင်နေကြသူအချို့မသိမသာထားသွားကြလေအကြောင်းမသိတဲ့နေကံမဟုတ်တဲ့သူများသာကြက်နှကောင်ခွနေတာကိုအာယုံရောက်နေကြတယ်နေစားမအောင်ကွာငါ့ကိုပြောင်ကြီးလို့ခေါ်လိုက်တာဘဲကောင်းလေအခုထွက်ခဲ့စမ်းအေးပြောတော့ကပြောရပြီတတ်တိမရှိတော့ဘူးလားကွာဟမ်ဘယ်ခွေးမာသာငါ့ကိုပြောင်းကြီးလို့ခေါ်တာလေပစိုးကိုပောင်ရင်အထီကိုပေါ်အောင်မပြီးဒေါသကြီးစိန်ခေါ်နေတဲ့စိန်မောင်းကိုတွေ့တော့မှအချူချူထသွားကြတယ်ဟဲ့ကောင်မင်းတို့ကဘယ်ရွာလဲနေကြော်ပြီးတော့ကြက်လာတိုက်ကြတယ်ဗောဟုတ်လားဝိုင်းဖြစ်နေရအောင်ငါ့ကိုအသိမပေးပဲနေရဲတယ်ဗောပြစမ်းပါအောင်ကွာမင်းလက်ထဲကကြက်ခမရပါကောင်မို့လို့ပြမှာအောင်မခွေးမာသာငါ့ကိုများတိုက်ချက်ပွေထားတဲ့မျက်နှာစိမ့်ကိုစိန်ပေါင်းပြေးကန်လိုက်ပြီဇက်တိုက်ဆိုသလိုလက်သေးများကမိုးတီမိုးပေါက်ကြားသည့်ပမာမှတ်ထားငါနာမည်စိန်ပေါင်းဟောဒီစံကလေးရွာနဲ့ဒီနယ်တဝိုက်မှာစိန်ပေါင်းကိုမသိလို့မရဟိုတော့ဘာရဲ့လုံနေရလဲမိလက်ထက်ချက်ငါ့ကိုပေးပြီးရင်ပြန်တော့မနှက်ပြန်နေထွက်တာကိုမြင်ကျင်သေးရင်ငါပြောသလိုလုပ်ဟုတ်ဟုတ်ကဲ့စိန်မောင်ကလက်ထဲကိုရောက်လာတဲ့တိုက်ချက်ကိုကြည့်ပြီးဟာမျိုးကောင်းပဲကွာဒီချက်ကငါမသိပဲနေကြော်လာတဲ့အတွက်ငါသိမ့်လိုက်ပြီကျင်းနဲ့လားတိုက်ချက်ကိုအသေးချာပွေထားလိုက်ပြီမကျင်မနဲ့နဲ့ကြည့်နေတဲ့ညနေစိမ်းများကိုလက်ညှိုးထိုး၍မကျင်နဲ့ဘူးဆိုရင်ဒီမှရင်ရှင်းလို့ရတယ်နော်အေးနောက်တော့မှကြွေရမှာမိမလို့မိမရရှောက်မပြောကြနဲ့ငါနေမရွေးတတ်ဘူးမင်းတို့နဲ့အချစ်ကိုလာပြင်းတော့မှငါဆိုမဆိုနဲ့ရှင်းလားသွားကြတော့သွားတော့လို့ပြောနေရလေအမေဟိုတကောင်ငါ့ကိုဂျိုးကြီးကြည့်နေပါလားမင်းတို့ပထွေးကိုအခုမှမြင်ဘူးတယ်ဟလာအခုချက်ချင်းထွက်သွားထွေးမကျင်မနဲ့နဲ့လက်ထွက်သွားတဲ့လူစိမ်တစုကိုကြည့်ပြီးတော့စိတ်မောင်းသဘောကျစွာရီလိုက်တယ်ဒီလိုကြတော့လေကြောက်တတ်သားဟာစိမ်မောင်ဟဲ့စိမ်မောင်ဘယ်ချင်ရှိပြီလဲထတော့လေဟမ်အာအမေရလေးဗျာစိုးရရှိသေးတယ်ပြန်အိပ်ဦးမယ်ဗျာဘာစိုးရမှာလဲဟဲ့ဖုန်းကြီးတွေတောင်မှစွန့်ကန်ထွက်နေပြီမေရလေးဗျာအဲ့တော့သူတို့လုံးဗျာအဲ့လိုမလုပ်ရင်သူတို့ငတ်သွားမှာပေါ့ကြုတ်ခဏပြန်အိပ်လောင်အောင်မယ်နေဟာလေငရဲကိုစောက်ထိုးဆင်းမယ်ကောင်တန်ငါတွေကိုပါစော်ကားတယ်ဖျားမရှိတရားမရှိတဲ့ကောင်ဟာနောက်ကိုညင်းနေရပဲကျုပ်ကအမေတို့လိုဖျားကိုဆွန့်ကပ်ပြီးနဘူးနဆလုံနေတဲ့ကောင်မဟုတ်ဘူးဗျာပျော်ရင်ဆိုရင်ဂျိုင်းလာပြန်ပြီအသက်ကလည်းငယ်တော့တာမဟုတ်ပါဘူးစိန်မောင်ရဲ့နည်းနည်းပါးပါးလည်းလိမ့်ပါပါတော့နေရအကြီးဖြစ်ပြီးအဲ့လိုလုံနေအငယ်တွေရနင့်ကိုဘလို့လုံပြီးတော့ရိုသေးကြမှလဲဟဲ့စိန်မောင်ရဲ့ဟာဗျာမရိုသေးလို့ရတော့လေပါးကြီးပဲဖြတ်ရိုက်ပြင်မယ်
ပြောပြပြောအခုကျုပ်ဘာလို့ပေးရမှာလဲကလူရွာဘက်ကိုသွားပြီးလှငွေတို့စီရမနစ်ကရစရာရှိတဲ့ပဲကြီးတွေသွားတောင်းပေးစမ်းပါငါတိတ်နေမကောင်းလို့သာနင့်ကိုခိုင်းရတာလဲခက်လန့်လန့်ပဲလက်ရင်လည်းမခိုင်းနဲ့ဗျာကျုပ်ပြန်အဲ့ုံမယ်အလက်ကောင်ကိုခိုင်းလိုက်အလက်ကောင်ကရာထဲကိုသွားပြီဟဲ့ထားစမ်းပါစိန်ပေါင်ရဲ့ဆုံးခန့်ချင်းကြော်ရင်လှငွေတို့ကရာထဲကိုသွားကြတော့မှာထားတော့ထားတော့ငါသားကြီးကလိမ့်မာပါတယ်ဟာအဲ့လိုလှုပ်စမ်းပါအဲ့လိုပြောပြီးခိုင်းမှလှုပ်ပေးခြင်းစိပေါ့မှာဗောဗျာချိုချိုတသာပြောရင်လင်းမြန်တော်မှလကားစီးလို့ရတယ်အောင်မဲကြီးကြီးကျယ်ကျယ်လင်းမြန်တော်မှမစီးဘူးတဲ့ကောင်အမညာငါ့ကိုလာပြီးတော့သဘောပြောပြတာဗျအေးပါဟဲ့အေးပါငါမှတ်ထားပါမယ်စိန်မောင်ရင်ဟဲ့မသိတာရှိရင်သင်ပြပါမလိမ့်မာတာရှိရင်ဆုံးမပါဟဲ့စိန်မောင်ရဲ့မိဒေါခင်တုတ်ကမျက်နာမဲ့ရွယ်ပြီးပြောလိုက်လေအမေဘာလဲစကားတည်းမဟုတ်ဘူးဗျမျက်နှာထားပါပြင်အောင်မဲ့ရွယ်မနေနဲ့တော်ကြဒေါခင်တုတ်လေဖြတ်နေအထင်အောင်မေဟမ်ငါလှုပ်ထဲလိုက်ရအာနေုံနေုံကျုပ်ချင်းမှထားတဲ့လက်ကြံရဲ့ပလင်ဘဲရောက်သွားသလိုအမေတောက်လိုက်သလားကြံကြီးစီရဟဲငါနည်းရက်ကိုတောက်ရမှာလားဒါဆိုဘယ်ရောက်သွားတယ်အလက်ကောင်တောက်လိုက်တာလားအလက်ကောင်ကိုနင့်လို့အရက်သမားများမှတ်နေလားမနဲ့မိုးမလင်းသေးဘူးအရက်နဲ့မျက်နှာသိဖို့ချောင်းနေတဲ့ကောင်မနေ့ညနင်းတောက်လိုက်လို့ကုံသွားတာနေမှာပေါ့ဟဲ့ဟုတ်လားဒါဆိုလေစိန်မောင်တောက်လိုက်ရင်ကိစ္စမရှိဘူးပေးပစံဘာလို့ဖို့လဲရက်တော့ဖို့လीငါမှပစံမရှိဘူးဟဲ့အမေမညာနဲ့နော်အမေရဲ့ချွေးကံကြားထဲမှာထည့်ထားကြကျုပ်သိရနော်ကျုပ်လာနိုင်မှအကုန်ပါသွားမယ်ပေးစမ်းပါဗျာဒီမှာကရွင်းချင်နေပြီအချွေးတောင်းကဗျာငါလေးခတ်တော့တာပဲရော့ရော့ဒေါခင်တုတ်ကချွေးကံထဲမှာလိပ်ပြီးထည့်ထားတဲ့ပတ်စံထဲကနေ25ကျပ်တရွက်ကိုထုတ်ပေးလိုက်တယ်ဟာဒီပတ်စံစိတ်နဲ့ဘာလို့ရမှာလဲထပ်ပေးဗျာဟဲ့မလုံနဲ့အဲ့ဒါငါပတ်စံမဟုတ်ဘူးနင့်ညီမရဲ့ပတ်စံသူ့ကြောင့်ကတကြံတွင်းအလူလုပ်ဖို့ကျောင်းသားတွေစီကအလူခံထားတာဟဲ့ဟာအကိုကြီးတော့အဖရားတဲ့အကိုကြီးကိုလူရတာဘယ်လောက်မြတ်တယ်လဲအလကားဟာတွေသွေးမတော်သားမဆက်တွေကိုကျွေးလို့ဘာကုသူမှမရအောင်အမေသမီးကိုပြောလိုက်နင့်ကိုအလူလုပ်လိုက်တယ်လို့နင်ဟာလီပြောလေကဲလေရော့ဟာ50ထက်ယူသွားငါသမီးကိုငရဲမပေးနဲ့အမေငါသမီးတဲ့သူ့သမီးကြတော့တိတ်ချစ်တယ်ဟုတ်လားကျုပ်ကိုဘယ်လင်းနဲ့မွေးထားတာလဲမေရဲ့ငါမျက်စိရှိကထွက်သွားပါတော့စိန်မောင်ရဲ့နင်းကိုလည်းငရဲမယူစေချင်တော့ပါဘူးသွားပြီဗျာဒါနဲ့မေလှငွေလို့စီကအချွေးတောင်းလို့မရရင်ဆုံးမလိုက်ရမှာဟဲ့သွားမလုံနဲ့နော်မိပြက်ကုံတော့မှာပဲနင်းကိုခိုင်းရတာစိတ်မချလိုက်တာဟဲ့ပါမမလုတ်ပါနဲ့စိန်မောင်ရဲ့ငါတောင်းပန်ပါတယ်ရပါပြီအဲ့လောက်ထိလဲတောင်းပန်နေစရာမလိုစိန်မောင်တို့ကမလုတ်ပါနဲ့စိန်မောင်ရဲ့ဆိုရင်အသားကိုလက်ဖြားနဲ့တော့မထိဘူးမှတ်ဒါပဲကြွေတောင်းလာမယ်ဟင်းကောင်းကောင်းချက်တာရန်နီရနိုင်နဲ့ခြံဝိုင်းတကားကိုဝင်တိုက်ပြီးထွက်သွားတဲ့တာကြီးဖြစ်သူစိန်မောင်ကိုကြည့်ကဒေါခင်တုတ်တပြင်းချလိုက်တော့လူမိုက်လူမိုက်ငါသားလူမိုက်ကြီးဘယ်ချိန်များမှတရားရပြီးလိမ်မာပါလိမ့်မလဲနော်ဟွန်းဖုံလုံးများတလိမ့်လိမ့်နဲ့တရွက်ချောက်များမျက်ချောက်များကိုအဝေးစီကိုတည်ဆောင်နေကြတယ်ထနောင်းပင်ထက်ကအဝေါငက်ကလေးရဲ့ရမ်းမောပွဲရအတန်းကကျင်ပေါ်ကိုတန်းတနေသလိုရိုးပြက်များကြားမှာရှိတဲ့လေလံเจ้าမှာဖြတ်သွားနေတဲ့လေတစည်းကနေဘုံလုံးများအလိမ့်လိုက်တက်နေတာကိုအဝေးကနေမြင်နေရတယ်။ခြောက်သွေ့နေတဲ့ရာခဲများကိုဖြတ်တိုက်လာတဲ့လေဘူးအချို့ကကုဖိုးခင်ရဲ့တရော်တဲ့ကိုမကြခဏဆိုသလိုအလဲပတ်ရောက်လာတတ်ကြတယ်။ကုဖိုးခင်အမဲကြော်ရအောင်မလားဗျ။မရှိတော့ဘူးစိန်မောင်ကြီး။ဒီမနက်ခင်းနေကုန်သွားတာ။ဒီရကြားထဲမှာနှွားမပေါ်ကြတော့အမေသားကလှုပ်ရှားတာကြုတ်ကြတာက
ตะไลโดนัวคู่บ่อเลยซุงาโดบ่จ้างมีกูกว่าตรุนัวบ่อหิงงาสิรอลายอกมาเว้ยใส่มองหยาบ่พิดเตเลุเนี่ยตูบ่าเรปิยอเมียตะกูรอเลุบ่ะอะต้ามาป่ารอช่ายาเลยบ่ะบ่ชื่อบ่าวซุกว่าดาโซเลโหจองโหซอแท้เลยบ่ะอ่ามะลุบ่าเนี่ยกว่าไอ้จองว่าเม็นตูมา มิผู่เหยจ้องกว่าตู้อเต้จ๋อตู้เหยอัจฉิตอเลยยั้นเลยมาเลยหุล่ะมิผู่เหยอเต้จ๋อล่ะจุ๊เลยอเต้จ๋อซ้าเจินเลยเปียมะลุบ่าเนี่ยใส่หมองหยาเลุเลยเปียกูพูกินใส่หมองจองติเหยเนาะดาโซดาเว้ยจุ๊โหลเจินน่ะซูไม่อยากอยากอยู่ดัดเด้คัดตาเว้ยใส่หมองหยาเมี้ยงเลยงาเปียวมะไหนดอกงาต้อมมามาเลยกว่า ซาเลซาเลจันอเมจอลีเผ่บีขอไล่แต่คามาจองลีกใส่หม้องเยแท้งอเปี้ลาลีอนาหยอกลาเดอญูยาจองมาลีโกปองบอโกตินไล่บีคาจากะดำยางโกทุบกานันจาเรโกโทท้วยไล่ลีดอเรฮาซิซิไซม่าเมเมบลูลุไล่ดาเลเนเนอะไดเมดิจุกกะลุ่มเมซุลุ่มยามา ผู้อุไลเตจ้วนโนแกเนจองกาวเหมี่ยวฉีคากะเอ็มตันสิทธิ์นาเปะเม้กว่าตะเสสะตုံนี่แหละจองมาลีเนี่ยญัตนาโอปะซูภิ่พ้นอุไลปีซักโกเล็งล้วยชูไลเดยิงตัดตวาดะจองโอฉะรอกกะซวยอยู่ปีกูพูขึ้นโอจิปี้ไลดอเลยยอกกูพูขึ้นอะเย็นหนัวพี่รอจ่อทาไลจုပ်เปลี่ยนลาแก กลุยอโกตั้วละออมเมชาตะซองถั่วกะเตนี่เดจองลีโกจิบีกูพูกันเยจินเดมาอมีมติเวรณาตะคู่โกคันซาละยะลีอ๋อเสิมมองเสิมมองอซาตะลุอั่วเนเวกูรองมามะจောက်ดอบาละเนาะเมเพอูมะเสิงเนมะกว่าบะกว่าเฮ้ล่างเว ล่างเว้ยล่างเว้ยชื่ออะไรฮะกูใส่หมองอีบ่ล่ะกูล่างเว้ยไม่ชื่ออูดอกญาติซ้อมมาเปลี่ยนหยอมเฮ้ปะซู่มาแลตุ้ยรึเน่บ่ล่ะบ่ผิดล่ะแลดอกบ่มาผิดบ่มีบ่อมีไม่ชื่อลูกกูโพขึ้นเยจองโหตัดล่ะผิดหยอมเว้ยกูใส่หมองเยกูมาเหยตั้วเสียไล่เซ็นอู้เด้มาเหยชื่อเอ้ๆกูใส่หมองอีอ่ะมีบ้งลุสิโหลาเลยอ่ะล่ะลาเลยล่ะบ่ฮู้กูอ่ะ มันเนี่ยก็ไปจุยด้วยอเมียต้องขั้นเลยตูมาต้องเยรอเอาลุมะงาบีต้องขั้นเลยจ้าเสิมหมองเปล่าไล่ได้สกาจังมีบ่งญาณน่ะเป็ดตั้วเลยกูเสิมหมองเยมีบ่งโดไปไม่รู้บ่าอะคูอ่ะงวยไม่เลยเตยรอไม่แลไหนอูดอไม่ไปรู้ยะมะล่ะฮะตูมะสีอ่ะอยู่ตรงอ่ะเนรุเยซอกแขวดเลยอ่ะไอ้หลุล่ะ เสียงมองยังออนไลน์ดังจังมีปงตะโกลงตรงตัดตัวเลยไอ้หลูเลยไม่เข้าป่าวจ๋อจีรอกินตกกูเลยโกล่างเวียต้องมันท้าบ่าเลยบ้าต้องมันท้ามาเลยอเมียกูต้องให้หลูลาล่ะเชื่อมิล่ะเฮาเฮากูเสียงมองขณะนี้ถ่ายอ๋อเนาะไอ้มากูล่างเวียฉะท้าได้มีดอกฤทธิ์ได้อุ้ยสิสิดอให้เมคินยีนอกเพีย เส้นบ่มาเต็นท่าเร่ปลิ้นลิยูเก็บไปผ่านกว่าบาอยู่ละแกเนาะอุ้ยสิสิมีดอกโซเร่อตันจ้าไล่ตาเนี่ยเส้นมองเตียวก้องท่องท่าละเฮ้เมียนๆลุกลิมะนักกะจันเนี่ยจ่อจ่อบาอยู่ละแกอย่าปลิ้นเนี่ยผ่านกว่าอมีเหมียวบันบ่อเต็นบิอยู่ละเนี่ยไล่คลิโกเมียนไล่ตาเนี่ยเส้นมองเตียวเนี่ยไม่ที่ไทม์ตาผิดตัวยาเลยโยโยเย็นๆเลยเนี่ยฉิเสียก้องละบี ผิวพွေးได้ป้าเปลี่ยนบ่มาตะนะคาเบจาลุทาราจักนโกชิနေတယ်အလှထက်ပို့ပြီးတော့လှနေနေတယ်စိန်မောင်တရားဖယိုးဖယဲဖြစ်နေတယ်အင်းကြီးကိုတေတက်တက်ဖြစ်အောင်ပြင်ဝတ်လိုက်ပြီးချွေးများဖြင့်အစီပြန်နေတဲ့မျက်နှာကိုပဆိုးဖြင့်တုပ်လိုက်နေတယ်မိဖို့အဲ့ဒါဘူလေးလက်ဟဲ့အဲ့ဒါကိုလှငွေရတူမလီကံကြီးရွာမှာနေတာ
မရောက်တာကြာလို့အလဲလာတာထူခွိဟဲ့ဟဲ့ကိုစင်မောင်ကိုစင်မောင်ဘာဖြစ်တာတော့ငါရေမရောပဲတောက်မိလို့ဟာဖြစ်ရမယ်ကိုစင်မောင်ရဲ့ငါလဲဘာတွေဖြစ်ကုန်ပြီလဲမသိပါဘူးဟာစင်မောင်တယောက်မိတော့ရက်နဲ့ကြွကြွကိုမြည်ကစီစဉ်ခန်းစားရင်မိခင်ဆိုတဲ့မိန်းကလေးရဲ့အလှမှာရင်မူပြီးတော့ဒင်းတလိန်နဲ့ပူကစကားပဲမပြီးတော့ဘူးညာလေးနာမည်ကမိခင်နော်ဟုတ်ရဟုတ်ပါတယ်ဦးလေးဘာတော့ဦးလေးဦးလေးလို့မခေါ်ပါနဲ့အသက်ကအဲ့လောက်မကြီးသေးပါမိခင်နဲ့ကိုကြီးကကွာလာနည်းနည်းပါးပါးပေါ့ကိုကြီးလို့ပဲခေါ်စမ်းပါဟုတ်ကဲ့ကိုကြီးအဲ့လိုလုပ်ပါဟိုနေတော့ဝိုင်းပါစိန်မောင်းဆိုရင်ခွေးတော်မဟောင်းရဲညာလေးပါဖြစ်ချင်လေဘယ်သွားချင်လဲဆိုတာပြောဟောရီယာကိုကြီးစိန်မောင်းလိုက်ဖို့ပေးမယ်ညာလေးကိုဘယ်ကောင်မှလက်ဖျားနဲ့မပြောနဲ့မျက်စိနဲ့တောင်မှဆွေမကြည့်စရာဟုတ်ပြီလားအားလေးရှာလေးနဲ့စကားပြောနေတဲ့စိန်မောင်ကိုကြည့်ကမိခင်အတော်စိတ်ပြတ်မိပါမယ်လေကြောက်ရွံ့လို့သာထိုင်စကားပြောနေရလေအလေးပေါ့သွားဖို့ပဲထိုင်ရကမထရဲပဲမယ်အောင့်ဤလို့မရတော့ခွင်တောင်းမနေတော့ပဲအိမ်သားကိုပြေးလေတော့တယ်ဟဲ့မိဘမိခင်ရောဘဲသွားပြန်ရလေထိုင်နေပါဆိုကမှမိခင်နောက်ဖေးသွားတယ်ကိုစိန်မောင်ရဲ့ပါတယ်ရှူပေါက်သွားဒီကလေးမနဲ့ခတ်တော့တာပဲအဘွေးနဲ့တွေ့နေအောင်မယ်ရှူပေါက်မယ်ဆိုလဲပြောသွားအောင်ပေါ့ငါလိုက်သွားအောင်ပါပဲဟာကိုစင်မောင်လိုက်မသွားနဲ့လေဒုက္ခပါပဲမိခင်ရေကိစ္စပြင်းလဲမင်းပြန်ပြန်လာတော့ဟေးကိုစင်မောင်ကြီးကနေ့စီလာတော့မယ်အင်းရှိကနေလှမ်းအော်လိုက်တဲ့အတော်ဖြစ်သူမိပုံးရဲ့အတန်းကြောင့်မိခင်လမ်းဖြန်ပြီးတော့သွားလက်စားကိစ္စကရက်တန့်သွားလေတော့ဟောဟိုမှာတော့လူကိုလှငွေလာနေပါပြီတော့ကိုလှငွေကိုစင်မောင်ကြီးရောက်နေတယ်ကျန်တဲ့လူတွေခဏထားပြီးလာဧကန်လိုက်အောင်ကိုစင်မောင်ရောက်နေတာကြာနေပြီတော့စင်မောင်အနာကအမြဲထားသွားဖို့နီးလန်းကိုမိပုံရွေးလိုက်ရနေတယ်ကိုလှငွေပြန်လာတာကမိပုံတို့အတွက်ကံကောင်းတယ်လို့ပြောရပေမယ်နေ့လယ်ကလေးကစင်မောင်အနာမှာထိုင်ပြီးဧကန်နေကြရသည်မှာညနေစားပဲမချက်ရသေးပဲကိုစင်မောင်ကြီးမလာစဘူးအလားထူပါလားဟုတ်တယ်ကွာမနေ့ကယူထားတဲ့ပဲကြွေးတွေတောင်းခိုင်းလိုက်လို့လာရဟေးစင်မောင်ရဲ့စကားကိုကြားလိုက်တာနဲ့ကိုလောင်ွေမျက်နှာချက်ချင်းပြတ်သွားပြီပေးပါမယ်ကိုစင်မောင်ရဲ့ကျုပ်တို့လည်းဒီနှစ်ထဲအတော်ကြက်နေလို့ပါရပါရဲ့ကွာဘာတော့ဥစ္စာချောက်နေတာငါသာဆိုတောင်းနေတော့အဲ့ဒီဖွားကြီးရလဲပါဇက်ကသာဖျားဖျားနဲ့သူများတွေပြေလည်မှန်းမသိမပြေလည်မှန်းမသိဟဲ့အောင်လှငွေဗျားကိုစင်မောင်မိခင်ကမင်းတူမဆိုဟုတ်တယ်ကိုစင်မောင်အမအကြီးဆုံးကမွေးတာလေဒါကြောင့်အတော်လှတာကိုကိုစီလာလေတဲ့တူမကိုဘဲမှလိုက်မပို့ကြဘူးလားမပို့ဖြစ်ပါဘူးကိုစင်မောင်ရဲ့ပို့ရအောင်ကလေဒီရောမှာဘာများထူးထူးခြားရှိလို့တော့မရှိရှိရပြမှာဘောကွာထတော်တို့လေကွင်းတို့စက်တိုက်တာတို့ဟာဗျာကိုစိန်မောင်းကြီးကလေကံကြီးပါမှာလေအဲ့ထမ်းပင်တို့လေကွင်းတို့ရှိတာဗျာအေးဟုတ်သားတခုတော့ပြမှာကွာနောက်နေ့မှငါလာခဲ့အောင်မနေဆောင်ပြီကွာကိုဖိုးခင်တဲမှာကြောင်သားချက်ထားတယ်အဲ့ဒါနဲ့မြည်လောက်ဟုတ်ကဲ့ကိုစိန်မောင်ကြီးတို့ခင်တော့ကိုပြောပြပါအောင်ဗျာအကျွေးကိုဆက်ဆက်ပေးပါမယ်လို့နော်အဲ့ဒါငါကြည်ရှင်းလိုက်ပါမယ်မင်းကိစ္စသာမင်းလုပ်ပါမိခင်ကိုကြီးပြန်ပြီနော်ဟဲ့ကောင်မိခင်တို့ရောကွာမသိဘူးလေခမားနဲ့ကျုပ်ကတူရှိနေရပဲပြီးရောကွာနောက်နေ့မှငါလာခဲ့မယ်လို့မိခင်လေးကိုပြောလိုက်ကြားလားဟုတ်ကဲ့ကိုစင်မောင်သွားပြီအမလေး
Ti ba yu ha. No se bi ai mo ga se ma. Li ga bo ga ni chi cho ga. De ling ga gui pyok ja twa de. Sai ma ngo chi bi. Ai ao ma pou ni ja de. Mi pou ne me khin no ne ya. Ma yi mi ya. Ba zat go la wa ne a mye pai lai ya le do de. Preni pono pione muya konya sa chiga shanala mishne tuga wewe pawa pya shimau nyita no tala buja me mekea mekene shimau nyita payo paunshe naenda O jiwa nanya ma java dan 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 Ni do sao ma de yin yan ne pyan la de sai ma ko ji bi dok khin tok ka lan on lai de he a chwe twa taung da a khu ma pyan la ya da la he me ya le bya hu we di thwa ne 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 do cha ma bo bya he di ya ne klu ywa ko Ledan Ledan Toya Lula. I'm a pure like him. Now you will have a Toya how? George and Bionero, yeah. Leland and Doy, Nayam Bureva. Jayare Kupoke at Rogo Piabi. Jingadane, Tay went down, yeah. Slang with you. To me, ma, me bone, tweet. To the Babiolane. Beva made it. Bila dulu barai, mana no senja barai, acuai ka, tanah dong ti rumeh, aku ti nenek bapa ni dong mah, pebi memang sih, meja lebi ah, huam bila bau lu bionya, kena lu sah bau lah, masa ni le, ada dua liu ya, jahat muzio to, an an bahaya senjau ye, ni lu lu musi kali. Ayo sekarang cara, payah pun orang mana tu deh. Hore liya, meruah laga payah payah, bezaga kaka, he, bezaga payah payah, laga kaya kaya wah he. Ti le piyo ya, ti ada ni mana, cuy itu me, kuna kau payah ni. Ama ngau ya, kui bezaga ni bezaga caya lelu, angema, ama tu je ni deh. Lagang ah, tweet lo ingat tua le. Lagang pula, tweet ni memang jujur jujur. Mayu ye, nego si mawa, mema ye juro malu. Payai, ni apa mema juro malu? Haha, angema ye, nego pula jala. Amalili, nego juma mema sihir le lah, ngamu luma je. Ame. Sema mema cool lah Roma. Papi dale, nyapi dale, mampiran no. Koi, koi yume mema ali. Lewaga, yuma sembula. Ba, angema. Nengai zaman we wema bane. Di malu jiru zaga kau mampiran. Kelia keliru neza. Ngapulina kau pilailu. Sema nga, langkau lay raja. Nimang apa itu? Cici wen sabu biru ni dua ni. Amal esaimang ye. Aju ma sembu garang ma. Nengu tui dah ni. Wewe ga shang dua la. Ngamati dah lalu. Koi. Baal. Tui tak bila. Betul le. Betul sih le ha. Lang wewe tu ma. Mekan le. Lang mala. Lugu la. Piai. Koi. Kau mui. Kau dah milau sih dah, kuah sih la, sahaja ni lau ye. Kau ia lese jo. Apa le? Acha ma, ciri ngere so masih. Yau jah bezin, mema pakai duit ni. Oh, ni ada dah jangu. Cui macam we pian le la apa le? Ho la, ngali tema pion lai cembu. Ho de, ho de. Eh apa apa le? Nau tak? Langui siang ya me ajui, si mau lama jang kain ni lo. Mio yang jiru pido mah ya, cuma na pule.
ရှူးလဲယူပါပဲကိုကြီးရဲ့ဗာအငဲမပြောတာမှန်နေနင်းယူးနေတာအလုံးမရှိအကင်မရှိအမေနဲ့မောင်နှမတွေလောက်ကန်ကျွေးမွေးနေတာကိုထိုင်စားပြီးမူးယူတောင်းကျမ်းနေတဲ့နင်းတို့ကောင်းလေဟိုတငယ်မကယူမယ်များထင်နေသလားထိတ်ကလည်းပြောင်းသေးအဖေရွေကြီးနဲ့မတန်မရာဟဲ့ထိတ်ပြောင်းတော့အထည့်မပြောနဲ့အဖေရွေတွေပါလေမရှိဘူးစိန်မောက်မယူရင်ဒီမှာတွေ့လားခါကြာကဓမြောင်ကိုဆွဲထုတ်ကကျမ်းပေါ်ကိုပြစ်ချလိုက်တာကြောင့်ဒေါခင်တုံနဲ့ကြည်ကြည်ဝင်းတို့နှစ်ယောက်သားပါဇက်ဘိတ်ကအတန်တိတ်သွားကြလေတော့လေလင်းချက်တော်နာနဲ့တော်ရွာကလေးကအသက်ဝင်လာပြီ။နွားမောင်းတန်၊လှဲတန်၊ခလောက်တန်တို့ကအညာကြီးလက်ဒေသရဲ့ဂီတတန်စင်တစ်ခုလို့ပြောရမလို့ပဲ။လေထဲရတဲ့ဆင်းဖို့အတွက်အသင်ပြင်သူကပြင်နွားစာဆင်းသူကဆင်းနဲ့အလုရှုံနေကြပါမယ်လေ။စိန်မောင်တယောက်ကဖြင့်ပစုပ်ကိုကောင်းပြီးခြုံကအင်းရှိကိုပြစ်မှာကိုေးလို့ကောင်းနေစေ။ဩဃာဒဩဃာဒဩဃာဒကာယကံဝစီကံမနောကံစိတ်မောင်ရေတန်သုံးပါစိတ်မောင်ရေဟဲ့အလက်ကောင်တို့အငယ်မတို့ခြံရှိကဘသူတွေလဲလို့တစ်ချက်တော့ကြည့်ကြအောင်လေငါနဲ့အေးဖျားရှိခိုးတာတော့မဖြောင့်ဘူးဒေါခင်တို့ဖျားရှိခိုးနေရကနေရက်ကအင်းရှိကိုလှမ်းကြည့်ရင်လည်းអော်လိုက်တယ်တင်းကုန်းမှာကျုပ်ရှိတယ်မေကျုပ်သွားကြည့်လိုက်မယ်နွားစာဆင်းနေရကနေစိန်အောင်ကဒေါခင်တုတ်ကိုလှမ်းပြောလိုက်တယ်။ဟောဘသူတွေများလဲလို့ကိုကလိုက်တော့ပါလား။အေးဟုတ်တယ်။စင်အောင်ရင်စိန်မောင်နိုးပြီလားကွာ။ဒီချိန်ပဲနိုးမှလည်းကိုကလိုက်ရ။ခမားလို့လူအကြောင်းကိုလည်းသိတာနေ။မလို့လို့မရဘူးကွာ။မလို့သွားလို့လိုက်မယ်။ကောင်းတယ်။ခမားတို့ကိုယ်တိုင်သွားလို့ကြပြီတော့။ကျုပ်တော့လေသူ့ကိုနိုးရမယ်အစားကြားဖင်သာပြေးနိုင်လိုက်ခြင်းလေ။ပထမဒုတိယတတိယတစ်ကြိမ်နှစ်ကြိမ်သုံးကြိမ်မြောက်အောင်ဖျားစိတ်မရဟဲ့ကောင်စိတ်ရဟာကွာဘဲကောင်တွေလဲကွာယရနာအဲ့ညာလို့ရယရနာငါလို့ရယရနာယရနာမြတ်သုံးပါတို့ကိုအယုသိလက်စုံမိုး၍ဖျားရှိခိုးနေပါမယ်လေဒေါခင်တုတ်ရဲ့အာယုံကစိန်မောင်းထံကိုရောက်နေလေဒေါခင်တုတ်ဖျားဝပြုတ်နေတဲ့အိမ်ရှိကန်းနေစိန်မောင်တို့စကားပြောတဲ့နေရာကဝါထင်တစ်ချက်သာချားထားတာကြောင့်မကြားခြင်းမမဲ့လေအတိုင်းသာကြားနေရတာကြောင့်အာယုံကိုမနှဲစုစည်းကရှိခိုးနေရလေနွားပေါ်မယ်လို့ဆိုလိုက်တာနဲ့စိန်မောင်တယောက်ငေါခနဲ့ထထိုင်ကခြေရင်းမှာရှိတဲ့လက်ကျန်ရဲ့ပလင်းကိုတငုံမောတောက်လိုက်လေဘသူနွားလဲကလိုက်ကိုထင်းဝင်းရဲ့နွားကွာခိုးနှပြထော့ချိုးလာဟုတ်တယ်အဲ့ဒီကောင်ကိုငါနဲ့ဆန်လင်းလို့စုပြီးဝဲလိုက်တယ်။မင်းရောပါအောင်မလား။ပါမယ်လေ။အမိစီကပတ်စံတောင်းလိုက်အောင်။အဲ့ဒီကောင်ကထော်ကျိုးတာဖြစ်နေတာ။အချင်းတော်ထွက်ပါကွာ။အမေသာရှားနေတဲ့အချင်းဆိုတော့တော်ပဲ။မှားထားရသူရှိလား။ရှိတယ်။ငါတို့စားဖို့ဝမ်းတွင်သားနဲ့မိုးခုမရောက်နိုင်ဘူးပြောတာတော့မရောက်ဘူးကွာ။မြို့ပေါ်ကထမင်းဆိုင်တွေကမှားထားရတယ်။အသားနဲ့အကျိုးအချင်း20လောက်ရှိတယ်။သေးကြရဲဤသို့ကြောရသောအတွားကြောင့်အပေလေးပါတောင်းပြီးကုံသွားမှာကလိုက်ရကလိုက်ဝန်တွင်သားတော့ငောက်ပေးရမလို့တက်တဲ့ကိစ္စရောအသားပေါ်ပြီးတဲ့အထိငါတာဝန်ယူမယ်ဟဲ့အင်းရှိကမိစ္ဆာဒိဋ္ဌိတွေဒီမှာဖျားရှိခိုးနေတယ်ဟဲ့မနဲ့မိုးမလင်းသေးဘူးအကောင်ပလောင်တက်တဲ့ကိစ္စငါအိမ်မှာလာမပြောကြနဲ့ပြောခြင်းတခြားနေရာမှာသာသွားပြောမရလေဗျာကိုဘာသာဖျားရှိခိုးတာပဲဘာလို့နားထောင်နေရလဲဟဲ့ငရဲဦးဇောက်ထိုးဆင်းမဲ့အကောင်နင်တို့ပြောနေတာငါနားနဲ့မကြားကျင်လဲကြားနေရတယ်ဟဲ့ဘဲနဲ့တော်မနဲ့မိုးမလင်းသေးဘူးငါတို့မယ်ဖျားနဲ့တရားနဲ့သူတို့များမယ်သူများအသက်ကိုတတ်ဖို့များအာရပါရပြောနေလိုက်ကြတာငါအိမ်မှာစက်တည်မင်္ဂလာမရှိတဲ့စကားတွေလာမပြောကြနဲ့အခုထွက်သွားကြမရလေဗျာကျုပ်တို့ပတ်စံရမယ်ကိစ္စအမေဝန်တွင်သားလဲစားအောင်ပဲပတ်စံလေရမယ်
အမေကျုပ်ကိုပတ်စံနေနဲ့စိုက်ပြီအသားရောင်းပြီးရင်ပတ်စံပြန်ပေးမယ်အမေလည်းအမေသားကြိုက်တယ်မဟုတ်ဘူးလားနင်တတ်တဲ့အသားကိုငါဘယ်နှခါများစားဘူးလို့လဲစိန်မောင်ရဲ့သူများတက်ကိုတက်ဖို့အဲ့ဒီအတွက်ငါပတ်စံမပေးနိုင်ဘူးကလိုက်နင်တို့သွားမလားမသွားဘူးလားငါပြောတာကြားလားနင်ကောင်စိန်မောင်ကိုခေါ်သွားအဝေးစီဂျိုးကမ်းမဲ့ကောင်တွေကြားတယ်ကြီးတော့ရေကြားတယ်ဗျဟေ့ကောင်စိန်မောင်လာကွာလာပြီကွာနေဦးငါပလေးယူလိုက်အောင်မယ်ယူမနေနဲ့ငါတို့မှပါတယ်ဟေးဟုတ်လားကြွသွားကြအမေကျုပ်သွားပြီဗျို့နတ်ပြည်ရောက်ရင်လည်းကျုပ်ကိုပြေမထားနိုင်ဘူးအရက်ဖိုးလေးပါလေပြည့်ချနော်ဝိုင်းတွင်သားယူလာရမလားအမေကြိုက်တဲ့ဦးချိုယူခဲ့မယ်စိန်မောင်အော်ပြောလိုက်တဲ့အတန်းကြောင့်ဒေါခင်တုတ်ဒေါသထွက်သွားပေမဲ့လေဖះရှ िख ိုးနေရတာကြောင့်အတော်သိခံလိုက်ပြီးလက်ဥချီကဖះပြန်ရှ िख ိုးနေတော့တယ်ငါနော်ဖះကိုအားနာလို့တုတ်ထက်လိုက်ရရင်တော့မကောင်းပဲရှိတော့မယ်အာကုသူများလိုက်တာပါဏာတိပါရာဝေရာမဏိသိခာပရံဝန်တွင်တာရာမိဟာဒုက္ခပါပဲဘယ်တွေရောက်ကုန်ပြီလဲငါနေခလန်းလန်းစီကဆန်လင်းနဲ့အတူပါလာတဲ့နှပြိုအထီးတကောင်ကိုကြည့်ကစိတ်မောင်းသဘောကျနေပြီ။ကလိုက်နှပြားကြီးကိုကြည့်စမ်းကွာ။ဘာလဲစိတ်မောင်းအကောင်ကလေခြေသာကောင်းရင်အတော်အဖိုးတန်ပါကွာ။အတော်တန်းမဲ့ပုံပဲ။တန်းယုံနေဘဲကလိမ့်မလဲ။လိမ့်လဲလိမ့်ပါလေကွာ။ဟုတ်လား။ဘလို့လိမ့်မတာလဲကွာ။ဒီကောင်ကြီးကိုပေါက်တော့အကောင်ကြီးကွာ။ရသားလေးမှာခြေတစ်ဖက်ကိုခွေးဆွဲခံရတာနဲ့အခုလိုမတန်းတော့တာကိုထင်းဝင်းရဲ့မိမမတန်းလားကတနာပြီးသူ့သားတယောက်လိုရှင်တော်နဲ့တိတ်တာကွာသူ့သမီးလေးကလည်းလာသားလေးဆိုတော့ဒီကောင်ကြီးနဲ့တိတ်မကွာဘူးလေတခါတလေမတန်းလားရဲ့နှုတ်ကပါဆိုတယ်ဒီကောင်တနှစ်သားလောက်ရောက်တဲ့ခါမှာမတန်းလားရဲ့သမီးလေးကအခါလဲကြော်ပြီပေါ့မတန်းလားအလုပ်များနေလို့ခလေးမထိန်နိုင်ဒီကောင်ကထိန်ပြီတာကွာခလေးနာမခွာဘူးဟေးအဟုတ်လားဟာကြားတော့ကတော့ငါလည်းမယုံဘူးကွာနောက်တော့သူတို့ခြံဝိုင်းလေးကိုရောက်တော့မှယုံတာဟာကောင်ကြီးဒီကောင်ကလေတင်းကောင်မှအိတ်တာမဟုတ်ဘူးကွာဟင်ဘမအိတ်တာလဲကွာအိမ်ပေါ်မှာအိတ်တာကွာမတန်းလားလို့လင်မရပြီးမှအိတ်တာအကောင့်သားကိုလေခြင်တော်နဲ့တိတ်ရတာခြင်တော်နဲ့မတိတ်ရင်မတန်းလားရဲ့မျက်နှာကိုကြည့်ပြီးတပဲပဲနဲ့អော်နေရောပဲအဘအလာကြီးပါလားကွာလူစကားလဲနားလေတယ်ကွာကိုထင်းဝင်နေထိုင်မကောင်းလို့နွားစာမစင်းနိုင်သူတို့အိမ်ရှိကခင်ပေါင်ညွန့်တို့ခြံဝိုင်းထဲကိုဝင်ပြီးအစာတောင်းနေအိမ်ပေါ်မှာအီးမယိုဘူးကွာအိမ်အောက်ကိုဆင်းပြီးတော့အီးယိုတယ်ဟာအိမ်မို့ဘလို့တက်စင်လုတ်တလဲဟာလှေကထစ်အတိုင်းကိုတက်တာပဲစိန်မောင်ကြီးတလောကမတန်းလာနေထိုင်မကောင်းရာကနေတက်မလို့ချက်မလို့ဖြစ်လျာကိုထင်းဝင်းရဝါခင်းထဲကိုရောက်ဒီကောင်လမ်းမပေါ်ရှောက်ပြေးပြီးអော်နေရနဲ့လူတွေရောက်လာလို့မတန်းလာတက်နေရအောင်တိသွားကြတာမတန်းလာကသူ့သားအရင်လိုချစ်တာကွာဒါဆိုဘာလို့ရောင်းသေးလဲကွာကိုထေးဝင်းရဲ့တမီးလေးတလောကဆေးုံတက်ရတာမင်းမသိဘူးလားဟင်မသိဘူးဘာဖြစ်တာလဲကိုထေးဝင်းရဲ့တမီးလေးကခေါင်းထဲမှာရေအိတ်တဲတဲဆိုတာလားဘာလားငါလည်းတေချာတော့မသိဘူးသူတို့လည်းပတ်စံကုန်လိုက်တာမှတောက်တော့လဲပဲလေတွေနဲ့ခြံဝိုင်းတောင်မှပေါင်ထားရတယ်ဆိုလားပဲအခုမတက်တာလို့သူ့နွားကိုထိုးရောင်းကြတာကွာအေးလေကိုသွေးသားအရင်အတွက်နွားဆိုတဲ့ဒိဋ္ဌိဆံကတော့ဘာရည်ကြည့်မှလဲကွာနွားထဲမှာတော့ထူးကြတယ်ကွာစိန်မောင်ရဘာလဲဟာအထူးဆံအရင်တစ်ခေါက်ကကိုသေးဝင်းကသူ့နွားရောင်းမယ်ဆိုလို့ငါသွားကြည့်သေးတယ်ဒီကောင်ကဘာလုပ်တယ်မှတ်တယ်လဲမတန်းလားရဲ့ရှင်ဘတ်ထဲမှာခေါင်းထိုးထည့်ထားတာကွာလုံးဝမခွာဘူးသူ့ကိုတတ်မယ်ဆိုတာသိနေရတယ်ဟေးမတန်းလားကရောရောင်းဖို့သဘောတူလား
ရင်ရတော့သဘောမတူဘူးကွာသူ့သမီးအတွက်ဆေးရုံတက်ရတဲ့ဈေးကများလာတော့ထုတ်ရောက်ရတာပေါ့ကွာအခုလေဆေးစကူဖို့ပတ်စံမလာလို့ကလေးကိုအိမ်ပြန်ခေါ်လာရတယ်မတန်လာကဘယ်ရောက်ကြမှာမလဲကွာနေမကောင်းဖြစ်နေတယ်သူ့သမီးရဲ့အနာကဒီကောင်ကြီးကလုံးဝမခေါ်လာအိမ်ပေါ်မှာပဲအစာကျွေးရေးတိုက်လုပ်နေရ เออบ่ตะมี้ด้วยซีกูบ่รู้เลยสรเอาออกมาบ่มะเนี่ยงารู้นัวตั้วซวยรอดีกองเป้กัดบิไม่ไล่ปูกว่าจ๋งโตเลยเมียช้อโลเลยเมียเนี่ยงาโตอึกเป็ดตั้วล่ะดีกองเนี่ยจ้างงาติหนิรอบ่ตัดฉินปูกว่าไขนัวอะเพ็ญเนี่ยต้งซาโลเมียรอบะดุมาบ่เวฮู้เลยกว่าอะต้าปอบ่เวอะต้งเต่รอ ငါတို့မမဝေပြန်ရင်လဲကိုထေးဝင်းတို့မှာပတ်စံမရတော့ဘူးလေဒါလည်းဟုတ်တာခေါ်မရတော့နဖာကျိုးစောင့်ဆွဲပြီးခေါ်တာခြေကန်ထားလို့မတန်းလာငိုးပြီးတော့ပြောတယ်ကွာတားလေးလိုက်သွားလိုက်ပါတယ်တားကူညီမမင်းနှမအသက်ရှင်ပါတယ်အမားတို့မှာတားလေးရဲ့နှမအတွက်ဆေးဖို့လိုနေလို့ငါတားကို ထုတ်ရောက်ရတာဘာလို့လဲပျော်ရောမတန်းလာရဲ့မျက်နှာကိုရှာနေရပြီသူ့မျက်လုံးတွေဟာမျက်ရည်တွေကျနေလိုက်တာကွာသူတို့ကြည့်ရတာတာမီနီယောက်ဖက်ငုံနေတဲ့အတိုင်းပဲကွာငါတော်လေတော်လေးကိုစိတ်မကောင်းဖြစ်မိရဲ့အဲ့ဒီတော့မှချာခနဲ့လှဲ့ပြီးငေါနောက်ကိုလိုက်လာတာနဖာကျိုးတော်မှဆွဲစရာမလိုဆိုင်ပါဘူးကြည့်ပါလားဆန်လင်းခေါ်လာတာဘယ်မှာနဖာကျိုးဆွဲလာလို့ ဟုတ်တယ်ကွာငါလည်းတော်အံ့ဩနေတာဒီနေရာကိုလာတဲ့နွားတိုင်းအတန့်ခံရမယ်ဆိုတာသိတာနဲ့အတင်းကိုယုံတော့တာပဲဒီကောင်ကြည့်ရတာခက်တိတိပဲကွာတတ်တိတော့ကောင်းတာငါပြောတာပဲဒီကောင်လူစကားနားလေတဲ့ကွာသူ့သခင်ရဲ့သမီးအတွက်စရေးခံရတဲ့ဆိုတာငါတော့မယုံနိုင်ဘူးဒါကြောင့်ငါမတက်ရလို့မင်းကိုလာခေါ်ရအောင်ပေါ့စိမ်ပါ မွေးထားဘွားလည်းပတ်စံကရင်းနှီးများတယ်။ငါစားခိုင်းစားဘွားလည်းမဖြစ်။ကျွေးမွေးပြီးတော့အလှကြည့်နေဘွားလည်းဘယ်လို့မှဖြစ်နိုင်ဘူးလေ။ကလားရလေကွာ။တရဝါဆိုတာလူချွတ်မှချွတ်တာကွာ။ဘာမှသုံးစားလို့မရမှာတော့ချွတ်ပေးလိုက်တာအကောင်းဆုံးပေါ့ကွာ။မင်းမလို့ရင်ငါလို့။လောလောဆယ်ဒီကောင်ကိုကြိုးချီထားလိုက်အောင်။ငါတို့ဝိုင်းဖွဲလိုက်အောင်ပလင်းထုတ်ကွာ။ ကောင်းနေကွာဆန်လင်းရင်မင်းကောင်ဦးတစ်ပင်မှာခြိထားပြီးတော့လာခဲ့ဟိဝမ်းလိုက်ကြရအောင်လာပြီဟိဒီကောင်ကကြိုးချီစရာမလိုပါဘူးကွာဒီမှာကြည့်ပါလားအေးစေးစေးလှဲတောင်နေလိုက်သေးတယ်ထနောင်းနဲ့ကုတ်ကိုရွက်ချောင်းများကလေဝင်းနဲ့တူလွန့်ပါနေကြတယ်အဝေးစီကနေ ကျိုးကူတန်တက်တက်ကလွမ်းမောပွဲကောင်းလာပြီ။မနဲ့ဆုံးခံခြင်းရောက်လေပြီ။အရက်ခိုးဝင်နေတဲ့မျက်လုံးများနဲ့နပြားကြီးကိုစိန်မောင်လှမ်းကြည့်လိုက်မိတယ်။အနီးတစ်ဝိုက်မှာရှိတဲ့မျက်ချောက်များနဲ့နဘူးပင်များကိုလုံးဝမစားပဲစမြုံပြန်ကအဝေးစီကိုကြည့်နေလေတယ်။ပိတ်တဲ့ချိန်အတော်ထွက်မယ်ကွာ။စိန်မောင်ပြောလိုက်တဲ့စကားကြောင့် ကလိုက်နဲ့ဆန်လင်းတို့နပြားကြီးစီကိုအကြည့်အောင်သွားကြတယ်ကလိုက်လှုပ်ရှားရှိတာအမြန်လှုပ်ကြတယ်ကွာခဏလေးစောင့်အောင်ကွာအသားဖြတ်ဖို့နှကမ်းမွေးမောင်တန်နဲ့အောင်ကျိုင်းတို့ခေါ်ထားတယ်လိုပါဦးကွာငါပဲစဆုံးလှုပ်မယ်ဖြစ်ပါမလားစိန်မောင်ရနေရမ်းပူလိုက်အသားမလက်မှာစိုးရင်လို့ပြောတာဖြစ်ပါတယ်ကွာ အလုံးတနိုင်ကြော်လောက်ပဲကြာမှာငါပြောထားတဲ့အတိုင်းဝန်တွင်သားနဲ့မိုးကိုသာယူမယ်ကဲစားလိုက်အောင်ကွာကြားတယ်စိန်မောင်ကပြောပြောဆိုဆိုနဲ့ထိုင်ရနေထပြီးလွယ်ထဲကနေတာလီတာနှချောင်းကိုထုတ်ယူလိုက်တယ်နေအောင်နဲ့လက်ခနဲ့ထသွားတဲ့ဓားသွားကိုလက်မဖြင့်စမ်းကြည့်ပြီးစိန်မောင်ကျင်းနဲ့စွာပြုံးလိုက်တယ်ပြီးနောက်အရက်ပလင်းကိုနှကမ်းမှာတိတ်ကမောချလိုက်တယ်
ဆိုင်မောင်တို့အဖွဲ့ထိုင်ရနေထားလိုက်တာနဲ့နဗျာကြီးကဆိုင်မောင်တို့ကိုလှမ်းကြည့်ကသူပါထားရလိုက်တာကိုတွေ့လိုက်ရတာကြောင့်အလုံးအံ့အားသင့်သွားကြတယ်ဆိုင်မောင်ကနဗျာကြီးရဲ့အနာကိုအတာကတ်ကစုပ်တက်ရင်ခန်းကိုအတာရပုတ်ပေးနေတယ်ခဏကြာမှနဗျာကြီးကရှစ်လက်နှချောင်းကိုခောက်ပြီးထိုင်ချလိုက်ကလေဘင်းကိုမော့ပေးထားတာကို အောင်းဝယ်တွေ့လိုက်ရတာကြောင့်ကလိုင်းနဲ့ဆန်လင်းတို့ဟာခနဲ့ကိုအတန်ထွက်သွားကြလေတော့လေစိန်မောင်ကတစ်ချက်ပြုံးလိုက်ပြီနှစ်ပြားကြီးမင်းရတလောက်တောင်မှတက်တက်ရှိနေမှာတော့ငါတက်တိကိုလည်းမင်းကိုပြမှာပေါ့ကွာစိန်မောင်တယောက်တက်ကြွနေသလားကလိုင်းနဲ့ဆန်လင်းတို့ယွန်းတွန်းတွန်းဖြစ်နေကြတာကိုမြင်လိုက်တာကြောင့်စိန်မောင်ကလှမ်းပြလိုက်တယ်ကလိုင်းနဲ့ဆန်လင်း မင်းတို့စိတ်မခိုင်ရင်တနာတိုင်နောက်တစ်ခါဗတော်မှနွားမပေါ်နဲ့ကြာလာ။နဗျာကြီးကခေါင်းပေါ်ထားရကနေဒါနဲ့ချောင်းကိုပုတ်ပြီးအသွားသွေးနေတဲ့စိန်မောင်ရဲ့မျက်နှာကိုအသေးချာကြည့်နေလေတယ်။အမေမင်းတို့ဘသူတတ်တယ်လဲဆိုတာမှတ်ထားမလို့လား။ကဲကွာအဲ့ဒီစောင့်မျက်လုံးကြည့်ခြင်းဟော။တာလီတာတနောက်နဲ့မျက်လုံးကို အားဖြင့်ထူးချလိုက်ရနဗျာကြီးကငယ်တဲ့ပေါင်အော်ပြီးခေါင်းကိုတစ်ချက်ခါထုတ်လိုက်တယ်မျက်လုံးကနေယူစီပြီးကြလာတဲ့သွေးများကိုရှာဖြင့်တက်လိုက်ပြင်မယ်လေနေရာကနေလုံးဝထွက်မပြေးပဲခေါင်းကိုမော်ထားပေးနေတယ်အမေသိပြီးတော့တက်တီကောင်းလာရင်လားကွာဟမ်အဲ့ဒါမျိုးမှစိန်မောင်တော့ကြိုက်တာဘာမှမပူနဲ့အကြိုက်ခံစားလိုက်ရမှာမဟုတ် စိန်မောင်ကပျော်ပျော်ဆူဆူနဲ့နဗျာကြီးရဲ့လေကနေအရေပြားကိုဆွဲကန်လိုက်ပြီးတာလီတာနဲ့ဆွဲချလိုက်လေတော့တယ်စကန့်ပိုင်းလောက်သာကြားတဲ့အချိန်မှာနဗျာကြီးရဲ့လေပြုံနဲ့သွေးကြောများပြတ်တောက်ပြီးရေပိုက်ကနေလှုပ်လိုက်တဲ့ရေကဲတို့သွေးများအရှိန်ဖြင့်ပန်းထွက်လာလေတော့တယ်မကြာခဏဆိုသလိုနွားပေါ်လေးရှိပါမယ်နဗျာကြီးကိုကြည့်ပြီးကလိုင်းရဲ့ရင်ထဲမှာ ထူးထူးခြားခြားခံစားရပြီးတော့တိတ်ဆို့သွားတာကြောင့်ပြုတ်အံ့လေတော့တယ်။ဆောက်ယူကလိုင်းဒါလောက်ကနွားတက်နေရကောင်တက်တည်မရှိဘူး။သွေးမြင်တာနဲ့လန့်နေပါရောလားကွာဟမ်မဟုတ်ဘူးစိန်မောင်။နဗျာကြီးကငါတို့တက်နေကြနွားတွေနဲ့မတူဘူးကွာ။ဒီလိုမျိုးတခါမှမြင်ဘူး။ဘာလဲ။ချေချောက်ချောင်းနဲ့ ဂျိုတုံးကပါနေလို့လားမဟုတ်ပါဘူးကွာသူ့မျက်လုံးကိုတနောက်နဲ့ထုလိုက်တော့အော်ယုံကလွဲပြီးတစ်ချက်မှထွက်မပြေးဘူးနေရာကတော့မထပဲလေဘင်းကိုမော့ထားပေးတယ်အခုလည်းမင်းလဲလိလိုက်တော့လဲအတန်တော်မထွက်ဘူးယုံကန်လာအကျိုးဆွဲရလည်းမရှိဘူးကွာအဲ့ဒါကိုငါရမ်းအံ့အော်ပြီးစိတ်ထဲမှာတမျိုးဖြစ်သွားလို့ပါ မင်းကအပမိရလို့ပြောချင်တာလားအပမိတယ်လို့မထင်ပါဘူးတခင့်စကားကိုနားထောင်နေလို့ထင်တယ်မင်းနဲ့ဆန်လင်းသာခွဲယူကြတော့ကွာငါပစံစုံးကျင်လဲစုံးမစေတော့ငါမယူတော့ဘူးငါဝေစုကိုမင်းတို့ရောက်ပြီးယူလိုက်ကြတော့ဆန်လင်းနဲ့စိန်မောင်တို့နှစ်ယောက်သာကလိုင်းရဲ့မျက်နှာကိုမယုံသလိုကြည့်နေကြတယ်ရှေ့ချင်တဲ့ဖက်ကွေးလေးရဲ့အသက်မဲ့နေတဲ့နဗျာကြီးကိုကြည့်ပြီး ကလိုင်းရဲ့ရင်ထဲမှာအမျိုးအမည်မသိတဲ့ဝေဒနာကိုခံစားနေရလေ။မင်းယူနေလားကလိုင်း။ဟမ်။မယူနဲ့နေကွာ။ဆန်လင်းနဲ့ငါနဲ့ခွဲယူမယ်။ဆန်လင်းလာကွာအသားပြရအောင်။နောက်တခါငါ့ကိုနွားတက်ဖို့ဗတော်မှလာမခွန်းနဲ့ကလိုင်း။မင်းလိုသွေးကြောင်တဲ့ကောင်နဲ့ဆိုဗတော်မှနွားမတက်တော့။ငါလည်းတသက်လုံးဘာကောင်ကမှမတက်တော့ဘူးလို့ ဆုံးဖြတ်လိုက်ပြီစိန်မောင်။ငါမှဘာပူပင်မှမရှိဘူး။အိမ်အောင်လည်းမရှိဘူး။မိပါလည်းမရှိတော့။ငါမှညီတယောက်ပဲရှိတာ။မင်းတို့အကုန်လုံးသိတယ်။ဒီလုတ်ကိုဝါသနာပါလို့သာလုပ်တာ။အခုငါဆက်မလုပ်တော့ဘူး။ကလိုင်းပြောလိုက်တဲ့စကားကိုစိန်မောင်အတော်အံ့အားသင့်သွားပြီ။ကြည့်ရသေးတာပေါ့ကလိုင်းရ။ဒီလိုပဲပြောကြတာပဲ။ပတ်စံ၃00မရှိတဲ့ခါကြတော့ဒီလုတ်ပဲပြန်လုပ်ရမှာလေ။အဲ့ဒီလုတ်ကို
Main pian lu dia jadi, mana duit main? Main juga apa dah? Eri kan cai, main orang tak main. Kalau iya, saya mahu, bapa pian mabio be, aja wain mah pian tengah, kau cego aja ngebi, je mabio be, mau tau la lirau. Ha, bayi lekwa, sana, jiu la jida, nabi ayah ganggu pihatau ni le. Seimau ya dah jauh. Atap celah sahku, kena ya ka. Seimau piara ya aku, seni laci de. Jadi awal ni dek kelai ni seimau sahdo abi. Tanya ni thaga, seimau piara ya aku, laci de. Nabi ayeh lemu salian jauh ma. Tisu ni dek ya aku, sweatulai dek khamaro. Ha, kelaga awal ni bala. Nabi ayah lemu asal lencang kami, jago sweater yulai bi, ati cahci ga, seimbang apa jalan ini. Ego, mengalih gawon suro, kau cewen temiye gawon miala. Tu sahle mahu bene, balu mian muda vali, ale matu leto. Selinga ba, ati cahci bi jalan ini. Ngapa jazan mangua? Kelai ga, seimbang yang letega, tu mian susu ni le. Gawon lego, lan swai ulai bi, ati cha cini lirai. Ji gawon lego, mana yang aku tulai dekwa? Ji gawon itu tuan swai ro, eh gawon liya, aku dah malah thara. Ane sini, kau cewen lo lembi ane sekarang piu niyo. Ji gawon, lan swai lai dapje me. Mana kerja, salam sa, sila me tau ta, dahjang. Hey, balum ya muda balik. Seimau ya megong, kalau iya bama piama firau be, gawon lego juga. Jawaan be ma cha thare, luai tehu telai firau. Ngapjano me seimau, sana, ngai ngu atalam pune, minunya be kuyu lai jaro. Seimau ne, sana ngu jawbi ane, yudi ya jokai nga, letra tuare kalau iku cibi, seimau. Doa tuan ini, maibeh, kui mada kelai, sayu, tadi masih aku, tua boh, tiaw zapiya neh dala, ngah baje mama saya abe, elgah cara, si mau hlen allai dia segau, kelai cabe mele, bama piye mabjo naibeh, tuai kulari, niye niaku, nyalungu pukya bi, pen shapje lain, ay niaga ni, awe zongu, udi terkuang keliru. Hey, Langwei, Langwei, si lai, Mibo, Mekhen. Wei, Shiba, eh siapa tu le? Mibo la. Nah, hey, Seimau, Seimau. Tapi orang ni lekuk Seimau ini, ini macam Seimau. Hey, ini bawa kita ye ne? Seimau, ni si kezalai de. Mekhen ye, jadi yang huye, lewa mati ya raja. Si teh ma. Bawa ini macam cek nama ni. Ho, kau si mawi, pagi zahsi lo le? Kau zahsi mana lah? Di ni ame bolu, ni lu sabu, tangan lu lapu la. Heh, mibong lu ah, nuada mama sarah kau si mawi. Emban ya tuh tarik, tangan lu kan ni si cah ni le, tu ini aku cik ah. Mibong, siapa ku? Lainnya pita yang jual aite. Eh? Dasu, mekino sama bo. Hei, kau si mawi, mekino kulang wilo a, pusudi. Nuan itu jauh ni halu, nuan dah masaja. Ji ji je, masala ni bo. Jangan mekino, bedual. Hobi inga, mida ne juarai tuare. Oh, dasu ngap jam eh, lang wil jam lah eh, ngala tuare lu jual. Mekino le. Nala doai lu biola ya. Secha biola iba meto. Medarwe gu sega. Jawab gu cipta niya be mele. Seimau ya sega kalu yama jengeli. Ha, gue. Dini ingin lara dosa balap ya. Nipi tu seyangu tercel nanti ga. Soro bapile. Membu bal. Meo, lele mendoa ula.
ทุกเจ้าลูกไม่มีอะไรเลยเนี่ยมาดูเอาอยู่เปล่าไอ้มาไม่ว่าไอ้เดี๋ยวเช้าหนีลูกแล้วใช่ก็บ้าทุกทีเลยเปล่าไม่ได้บอกว่าทีนี้นอนตัวพอแล้วเจ้าอยากน้องพี่ก็อยู่ตัวละเพื่อไอ้เดี๋ยวเลี้ยงกว่าไม่ว่ามางานรู้ดีเลยไม่รู้เรื่องชีเดียวลูกจะข้ามมาเจ้าว่าไม่รู้เรื่องมาหอบเอาอยู่เปล่าไม่ว่ามาเงี้ยมาจังใจจังว่า กูยี่เป็นอะไรตัวเลยชัวร์กูอยากพูดเอาอะไรล่ะจ้าตัวรู้ว่าไอ้มันยังไงมาไอ้แม่ที่เนี่ยยันนี่จำเป็นบัวตาชัยที่กูเล่นไม่ได้เลยไอ้มาเลวช้าเลยเปล่ากว่าเอ็งจริงๆเลยเรามาไอ้พวกเสียมาเปล่าหน้าเรามาไอ้ยังก็กูเปล่าไอ้เนี่ยเป็นยังไงกว่า อาจจะจีจีเลี้ยงยานี่เอาเถอะบ้าเอ็งมาจักรดูจะได้ที่กูซาซาเอียตามวันอยู่ไปเลยเจ้าตัวเชนุสโรเลยเป็นเจ้านายบ้ามเลยบ้าเมียบ้ามาตัวเองไม่เลยเจ้าหนูว่าทุยรู้เอ็งมาตัวเองไม่เลยเฮ้ยอเมฮันจ้าไรล่ะกูยังกวาดอยู่ไปกว่าเนาะเอาอยู่กับตัวอยู่ไปจังกว่าไม่จีบเอ็งเอามาทันต่อเลยเอาไหม ไอ้เดี๋ยวนี้มันก้าวไม่ถึงแล้วกูเฮ้ยกังเสียงชามาเชนเนี่ยยูสูตัวอยู่ไหนไอ้เดี๋ยวนี้อาสักยูสัยมาละเฮ้ยกังไม่ได้รู้ยูตัวเลยพี่ไม่ยูเยี่ยวพี่กูอึดตายอยู่ไหนเอ็งบอกมาเต็มบุไม่ยากมาจ้าเลยบ้ากว่าไม่ยากไอ้ลูกเอ็งพี่ว่าละเฮ้ยกูไปดูหน้าอูปล่อยได้เลยพี่กูเที่ยวเงี้ยหนัว ฮะคุณจะไปไหนล่ะเอ้ยเฮ้ยบ้าไปหรือเปล่าฮะพี่กูอยากไอ้กองยาเจ้าเลยมาละลูซก้าน่าเลยเลยตอนนั้นเสียพี่ไม่ได้ยินปูสูรมาไม่ยาไอ้กองยูติดชะตาเฮ้ยกองชามาเชนเนี่ยไม่ไหวไปหรอกไอ้มาล่ะมือชาบ้าละไม่เลยลูซก้าน่าเลยเอาเช่นลูกอายุขนาดเยอะกว่าตัวอยู่ เจ็บขาละกันเขาแก่กูแล้วจำมาซาเจนจ้าเลยงานละคุยนับใจยังตาตัวกว่าสิสูมันสูเนี่ยไม่ได้รู้กูเชื่อใจกูเล่นเป็นไรไปไม่จีบเอามาสิจีบเล่นเป็นไรท่านชั่งเลยจ้าเลยเสียงเอ้ยขนาดลาวงกว่าลาวิบะไม่บ้าเลยเนี่ยไม่จีนูจะคุ้มเลย ไอเดี๋ยวกูมาจีบยันดูตัวเจ้ามือลูกสาวยังมาบาร์เรียกูเจ้ามือลูกเนี่ยเอาอันนี้เลยว่าเลยเจ้าเป๋กว่าไปเฉลยเจ้าจะด่ากูอีฮะเจ้าหัวบาลากว่าไอเดี๋ยวเลยว่าเลยแล้วมาจะด่าเห็นสาวเลยไม่รู้เนี่ยตาตัวมีจ้าหรอมาด่าเอเดี๋ยวนี่ร้ายลาบาร์เจ้าลูกสุดท้ายมือลูกเราเพี้ยนไปฮะงาด้วยปองเดชเช้าเนี่ย จำไม่จุลาเกะกว่าจะบังเรียเอเดสซาเลตมาชีโรบีอาจารย์แม่เนี่ยอัตราจะไม่ได้เจ้าเราไม่ใช่หรือไม่ใช่กูยังไม่ใช่บ้านเนี่ยบีอาไม่เอาบ้านเราไม่ใช่จงโน่ยุติยามไม่เอาบ้ามาไม่เข้าบ้านบีอาเอเดอร์ด้วยมาเจอมาสู้ลูกบ้าแล้วสูบีอ่ะเห็นตัวแค่จีเหตุผลอะไรจุลากว่า จะได้เห็นกูนั่งจีไรบีแต่บอกจ้าตัวกันอยากกูอับจีนีบ้าเท่ากันมองช้าเลยดิจะได้เห็นหน้าเลยลูกมวยเด็กกูมาสาระจ้ารอชามาเว็บบ้ามาเราสู้อะไรฮะเจ้าหน้าที่คนเท่ๆกันมองช้าเลยบีเห็นกูเท่ากันจะได้รู้ว่าจูบีรอว่าอะไรดิอับบ้าเสียงเสียงเอ้ เจ้างาสิมีลาเซมาองกว่าลาบีบะจะได้เลยมาเลยจ้ากว่าไม่แน่วานี่ยังเจ้าจีนเลยมีชะตาตลากว่างาจะได้จีนเลยทั้งรอบอีสามลูกไม่ต้องเสียเวลาเลยเจ้าเลยเสียงยังสิบเจ็ดยังนับเจ้าเนี่ยไม่ต้องเสียมาไม่เบาไอ้หน้าพ่อมาอากูยังไม่ทันเลยเจ้ากูชะตาละบ้าป้า
Say ma, don't that a genie? Him again, Bakwella danger. In Bogas, a gap your nature than ya. You dear Sodru, take to a jar. Say ma, poor Janibi. Ame, Ame, do me. Ame, Joconia jala. Angema, Maconia jala. Say long as other. Shangui, lavabi. Hey. ภาพชิดตาร้องเสียงมองเยเสียงมองเยออกขอไล่เตียนจ้ะดอกเข็นตรงเนี่ยจิจิเว้นโนไอ้หมอกานี่ทิ้งๆไปๆนี่พี่เส้นน่ะจ้ะภาพพี่อ่ะไม่รู้เหมียวจ้องมวยทาได้จักกูบ้าจ้องฉันซ่าล่ะเลยเฮ้ไอ้เดะล่ะลูกฉะจุยล่ะนี่ไอ้น่ะบ่ผิดเลยคําย่าเลยเปีย เจ้าจะกูตัดจุยเอาไอ้สาวเอเดก้าเจ้ามวยทาร์เจ้าจังบุตีโลละอากุยเอ๋ลมาพิอว่าเนี่ยเงี้ยมาเผยอะไรที่กูเดี๋ยวบ้าอีดัวอาซาซาอยากกูยิบเกะอากุยเจ้าก้าเปล่าดันโลเลยบ้ากว่าสาวจะก้าวไปจีบอ่ะป้ายอะไรอย่าลูกนี่เราไม่จุยนั่นเราไม่พิอว่าเจ้าไปจุยจุย คุยแบบตบจุ๊จุ๊งาลุ่มหูงาเจ้าก็ใจเจ้ากว่าจะกางงาดึงจานเฮ้เช่เฮ้เอเดอร์สูเรลูเรอคุ้มทั้งแก่จังเจ้าจะพูดเจียนยอนโฉไม่ชอบบีเฮ้สีมองจังกางตีไหมลูดได้ยินคุยบีรอแต่ก็ไม่กันสามเบี้ยไหมสีมองยังอดังกูจ้าเลยจานเอ ไอเดลี่มีอะไรเอาไอแค่ไหนกูเดี๋ยววันปงอ่ะจะกูรู้เสร็จตรงนี้จ้าเลยใส่หม้อมาลูบุมาเทนแน่นอนเจ้าวิ่งจะเกลือดตียาวลามเอซวยอ่ะซาเรียใส่หม้อจะเอายังส่งซ้ำมาลากะอ่ะคุณทั้งแก่จังมาลูบ้านเลี้ยงกูเย่ชิจิคุบ้าเย่แต่เช้าเงี้ยมาตั้งเลยป่ะเงี้ยมาไปดูลาเลจ้าละป่ะ เขาบอกเลยตายเย่อเมย์อพยพบ้าไอเดรียป้ามันไม่ได้ชอบเขาอเมย์เลยตุ้มยาสิกาจัดป้าเฮ้ยแม่ซาไอยาจะไปชัดจุ้ยไรจ้าบ้าอะไรเราแต่งบูจีรามันตีเห็นอเมย์ไม่จุ้ยบ้าเขาเกรย์ตัดเช่นอเมย์อุบัติตายไปแล้วเสียงมองอ่ะแล้วก็เดินสวยกันโมยบีต้องแบนนี่เลยมีเกมเพื่อดูดอกเข็นตัวก็จะชัดจีไรบีไอหมอกูแล้วอะไรเลย เจ้าจะพูดกูอาจจะไม่เป็นเช่นคำยารุดีเองก็ล้มทั้งตัวไปสิมากูเนี่ยเช้าวันนี้ท้ากันวิสาวนี่ทั้งหลานเนี่ยอาทิตย์เข้าไปเจ้าจะกูตัดเดือดอาไปไม่เข้าไปไหมสิมองเย่จงว่าอะไรเดี๋ยวเจ้าไอ้แค่ไหนมาปงเอาเนื้อจ้าเลยไอ้เดลี่มีอะไรเอาเตรียมเนื้อทั้งกองจ้าเลย มาลูกบ้านไอ้กูยังเนาะเนาะกูยังไงมาเอาเช็ดเดี๋ยวสู้ไอ้กูยังมาจีนยามาเลี้ยงเจ้าไปชี้อะไรไอ้กูยังมาจีนมาเลี้ยงกูจีนยาจะจีบเช็ดเจนเนี่ยสู้ลูกไอ้ไงมาชูสาเกียร์อะไรไอ้กูเจ้าเสียมาหลงเช่นเดียบเลี้ยงกูยังไงมาเอาเช็ดมาลูกไล่ป่านไอ้เนาะตัวว่าไงมาเอาไอ้กูลบจีนยาจะเจ้าเช็ดพวกกูยิ่งเปรี้ยแก่รับบ้า กูยังใจเจ้าก็แต่โมจีเดี๋ยวเอ็งเห็นมาทั้งตัวอะไรแต่โมจีเด้อใจดูเฉยว่ากูยังจีจีเว้ยอ่ะแล้วชีวิตต้องมันยากจังใช่ไหมอ๋อขนาดมีตัวเวทตัวเบี้ยเอ็งเห็นมาเสียงกูยังเจ้าเนี่ยตีเหรอตีมาเลยกูยังตีลูกเลี้ยงจานี่ยาระบ้าน่าลืมไม่ลืมจะไป มาลบเสียเลยป้าวันจะมาอาบเสียตัวมันเลยสักบ่อยเพื่อตัวมันเอ็งเอ็มอ่ะอาบุลูเทียนจามเลยเปล่าเส้นสักบ่อยลูเทียนจามไม่กูฮีป้าเนี่ยมันอาบกระโหลกกูฮีกระโหลกอากูยี่เป็นเรื่องสกาวเอ็งเอ็มอาบยามเจ้าอะไรบ้าทวีดาเส้นสวยเจียนวิญญาณทงเส้นมาชีบกว่า
俺们谁嘛？对多没？俺不怕天的嘞，少爷们把这哈的，牛宝，俺都招到里多来没？少块给我们六千家伙，招到里三级的设备，哎，拿来一拿，没得大路爱看下边没？少块队伍啊，最近没见我们家的块队呢，我也没有骗你家了。 我当路，地下当路呢，俺路找到这个，当上路天天的哈的，牛娃路的找过哪里？俺路找到的嘛。后头人提着人家，路也很过对不比，过生意也越来越大了。哎，我对进来家了，哎，家了，收不着这个，这里真难家了，牛来收来家了呀。 高人么破，哎妈，没他的这队伍，也上车比了。兄弟们，这队伍嘛，别家的哈了。出来个吧，看不着你个，可看一遍嘛。来没有这些年白嘛？对了啊，过一天的了么好呀吧，过一天。阿妹，我表里没耶。好吧嘞，新毛爷，俺们表的了吧呗。 没得有边，就拿的各种吃多家了，多嘛了么多了，多嘛没，还讲谁啊？姐，俺这个得这天嘛，没办的了，不好边，爱情就没事，别人家破龙得病了，八卦，啊，可破龙不没嘞，你多一边，啊，可以多少分差那个的呀？那会不会干你多了？ 就搞对你喽，啥人不杀？队长队长不破龙呀？没得把判的抽差别了，谁呀？没招嘞。哎，我讲，到一五百嘛，俺也不能死的，到一百三。好个，没进入呢，白将叫你走一遍，你们啦。老哥，你这样打不起哟，你也让我不管。哎，你娘个！ 前那个娃嘛，俺机长的现在上瘾，木木呢？一表多的，谁忙的呀？没那领养我保密车嘛？哎，等你要都确定啊，这样多加上我了，没得来看。退休前晚些，你过来嘛？三楼查的，新奥呢？退休也，明个拉早忙这个，姐姐看那件没事不没来？ 都一些都得打嘛，真真的的，是两倍的。慢点么少看个这个，原来嘛是的，六级六个面打么个？你那原面个对面水面吧，来呀，万万过年别家那家，五级五个面呢，七表你也得嘛，别个么别，破么了骗你的嘞？你那张我这个，阿等现在是要拿嘛？干了打着，万红你家里边。 这些阿妈隔壁，楼里的么事都听啊，一送的，米送的呢，就是你家的。麦克风我，等三等你等个，哥哥问宝妈，这先他的，老师给阿等我，阿周伟伟这个，阿等他家里来。Hello， testing， testing， one， two， three， hello， 噗噗噗 ，testing， testing， hello。 明个早上见爸母，谁现在请俺傻逼？姑婆看见这着嘛？你们出去阿用这请俺傻顶啊？没出去的，路边的没事呗？太爷的，别多着大家。你那月明个呢？太爷个，奶奶来比着，手上压的请你这个骗你来的。大姐，太爷大妈个，找一下姑吧，来不来啊？想想的，姑婆跟。 哎，谁嘛？叫你过，叫你也明拉上西路，看下香港的么啦？哎，你过，俺俩把皮子了，把皮也嘛那边，就到对面屋，不是有我们家呢，没有把我过，没样嘞，俺俩表姐来了，咱们明拉上没多远呢，那干么要呢？通山那边，就对吧？那边，啊，苦了老些了，要不要呗？
sang down lao me. Ha gua, sei mao ya. Me ku lo pyo lai da. Sei ao nga yau phit twa ma bo gua. Me le, dong za long long phit ka yo. Ha, ai lu yi da. Ma te u le bya. Cha bu na wa ne yan dou lai da. Phit ya me, sei mao ye. Awa taw pi lo, nga te ma be ai. Taw pi yin, mingla saung bet ko ma twa ne.ဘာဖြစ်လို့မသွားမှာလဲဗျမူမူနဲ့ပြဿနာတက်မှာစိုးလို့ပါကွာအကုန်လုံးကမူးနေကြတယ်ကျုပ်ကစပြီးပြဿနာမရှားတတ်တာခမရသီးသားနဲ့ကိုဖိုးခင်ဟာဒါတော့ဒါပေါ့ကွာအရက်လေးဝင်သွားရင်မိုက်သွေးလေးတွေကကြွနေကြတော့ရန်တွေပါတွေဖြစ်ပြီးစိန်အောင်ကြီးရဲ့မင်္ဂလာပွဲလေးပြတ်သွားမှာစိုးလို့ဟေးကြတော့ကျုပ်နားလေပါလေဗျကျုပ်ညီရဲ့မိင်္ဂလာပွဲကိုတော့ပြတ်မခံနိုင်ဘူးဗျာစိတ်သားချအေးဒါဆိုရင်ငါ့ကိုဆောင်ကွာမင်းနဲ့ငါအတူတောက်ရအောင်လက်ကျွက်ကင်ဖယ်ထားရှိတယ်ကွာကောင်းတာပေါ့ဗျာဒါနဲ့ကလိုက်ဖုံးရင်ဝတ်သွားတာကြားပြီလားကြားပြီနပြားကြီးကိုတတ်ပြီးနောက်နေ့ဖုံးကြီးဝတ်သွားတာအေးကောင်ကရွာအကြောင်းမှမဝစ်ပဲရကန်းစင်ရွာဖုံးအကြောင်းသွားဝစ်တာဘာသဘောလဲမသိနပြားကြီးအကြောင်းပါကွာသူမျက်စီတဲနပြားကြီးကိုပဲမြင်နေတော့ဖုံးကြီးဝစ်ပေမဲ့စိတ်မချမ်းမသာဖြစ်နေရမှာစိုးလို့ထင်တာပဲဒါတော့ဗျာကျုပ်တို့လို့ကျုပ်တို့လို့တာပဲကောင်းပါတယ်ဒါပဲပေါ့ကွာဟုတ်ဒီရောတရောလုံးမှာဒီတငယ်မှာအလားဆုံးဖြစ်ပေမယ်လှပါရင်စုံနေမှာရှက်ပြုံးလေးနဲ့ကြည်လို့နေပြန်နေဟဲ့ကောင်ဆန်ဖေးတော်ပြီလေကွာမင်းခွက်ကိုငါလည်းပေးအောင်မင်းအကြီးပဲဆိုနေလေငါဘယ်နှခါစိုးရတယ်လေကွာအခုမှတပုတ်ပဲရှိသေးတယ်ဆက်စရာမေးကြည့်ဟဲ့ကောင်လေငါမလင်တီးပြီးတော့သချင်းစုပြောထားရင်တော့မြန်မြန်ဆိုကြမိုက်ခရိုဖုန်းကိုကင်ပြီးငင်းခုန်နေကြတန်တို့ကလော့စပီကာကနေပြပြသသကြားနေရတာကြောင့်စိန်မောင်အရက်ခွက်ကိုစောင်းချလိုက်ပြီးထိုင်နေရကနေရုတ်တရက်ထားရွေ့ပစိုးတို့တို့ပြင်ဝဲလိုက်တယ်ဖဲ့ကောင်စိန်မောင်ဘယ်သွားမလို့တော့ဟာကိုဖိုးခင်ကစိန်မောင်ကိုစိုးရင်တကြီးနဲ့လှမ်းပေးလိုက်တယ်စိန်မောင်ပစိုးကိုအသေးချာပြင်ဝတ်လိုက်ပြီးဟိုးကောင်တွေကိုသွားဆုံးမလိုက်အောင်မယ်မင်းရလဲကွာလုပ်ပြန်ပြီငါပြောထားရတာနဲ့ဘာမှဖြစ်ပါဘူးဗျကိုဖိုးခင်ကပါဇက်နဲ့ဆုံးမဖို့တတ်တတ်ပါလက်မပါပါဘူးဗျအตาလေးသာနားထောင်နေလိုက်မင်္ဂလာဆောင်မန်တက်ရှိရာထွေးရိုးအိမ်စီကိုပစိုးမကခြေလန်းကြဲကြီးများနဲ့ထွက်သွားတဲ့စိန်မောင်ကိုကြည့်ကကိုဖိုးခင်စိတ်တော်ပူနေမိတယ်စိန်မောင်ရဲ့အကြောင်းကိုကိုဖိုးခင်အသိဆုံးမှုစိတ်ပူမိဒီမှာအဆင်မဟုတ်ပါဘူးဟဲ့ကောင်တွေမန္တဝါမှာပစိုးနှစ်ဖက်ကိုပောင်ရင်ထိမှပြီးအတန်တကြီးနဲ့អော်လိုက်တဲ့စိန်မောင်ရဲ့အတန်ကလော့စပီကာကနေဟိန်ထွက်လာတာကြောင့်မန္တထဲတင်သားမကတရွာလုံးနီးပါရုတ်ချီတိတ်ဆိတ်သွားကြလေလော့စပီကာကနေထွက်လာတဲ့စိန်မောင်ရဲ့အတန်ကြောင့်ကိုဖိုးခင်ပင်တောက်လက်စရက်ခွက်လွတ်ကြတဲ့အထိကိုဖြစ်ရတယ်မင်းတို့ဘာဖြစ်နေကြပစိုးမကအတန်ချဲ့ဆက်အနာအထိကိုရောက်လာတဲ့စိတ်မောင်ကိုကြည့်ပြီးကာလာသားအချို့မျက်လုံးပေကလက်နဲ့နှုတ်ဆက်နေကြတယ်ငါမင်းနဲ့ဘယ်နဲ့ကွာလော်ကြီးတဲ့ကနေအော်နေတဲ့မင်းတို့ရဲ့အတန်သေးအတန်ကြောင်တွေကတရွာလုံးစူးညံ့နေရပဲပါလေမခွက်လူနေကြဟုတ်ဟုတ်ပါတယ်အဲမဟုတ်ပါဘူးမခွက်ငါ့ကိုပေးစမ်းဗျာမပြားနဲ့ပေးစို့ပေးစမ်းဟုတ်ဟုတ်စိန်မောင်ရဲ့လက်ထဲကိုစံဖဲကမိုက်ခရိုဖုန်းကိုကရုံကရင်နဲ့လှမ်းပေးရင်ထသွားဖို့ပြင်လိုက်တယ်ဟိုကောင်ဘယ်သွားမလို့ထိုင်နေစမ်းအဖို့အဖို့သွားမလို့မရဘူးထိုင်စုံထိုင်နေအခုနာ
Madeline TV the chain so may pure it all. Do legwa. Chenova Kusima. Oh, Puniva lagwa. Tazule. How the tenable of TV? I soldier look. Same mom, pure ideas a gaja. Puni. Then I chain winlet to be added the only. TV may look at him. Balsin TV. Sinies I am. Sinabu Sujin Luba. Ah, cousin Molly. Signs at the Chinuya. Get on a deal. Melina Dido, some of you. Obi. Dazo, eh? Make it a tidama, Lansuro. Canaria. Sampe. Pia. Keep all the Chinese by Lusamba. Wah. Takala let don't let dinner. Takala let hinder toy young daughter. Do dodari, take a jar, egua. Arazu, Basu, we am lacosima. Now, say when to ye. Are you the tenable of heavism? Ah, cosim only. Tano, eh, the tenuum, ya. Das only shalama suqua. Now, the agua. Badula's homily. So may the machine are all. Kunalu Makwalu be so generous, she would jog ever. Yos we got egani. Say, Mount Pionide Sagada go Jalayaraja. Kopoke Utamatago, ye gent wabi. Pazategani, a gemia, piantraka, tidy. Gay, with whomama so ye. Joe say, ma, the tenable sovia mami. Man at Rima, she did Lu Along Damaga. Do you alone, dear? Go poke him, and Aunt Tinny did it. Say out, throw that say out. Nile, Nasi Lazama, oh, what? Don't you go, the chambers of it up, below Jabby. Lavibia, Tree Nadu, Saint Mount Logani, the Mia, Aim Bogani, the boy jazz one at Tinny Day, Saint Anga. Yang aku senang bi, mana tega guna ni? Hei kang Puni, mana Madeline? Senang pilih sah. Puni pilih je Madeline aku, senang aku, lain ulah ye ne, senang aku pilih. Tukar suruh malah gue. Mana Madeline pilih dia? Malah senang pilih suruh gua. Kupu ke, jadaw ye ne pilih mide. Tapi ya, senang aku ye pakai. Umiya saya, Madeline penjau gu, jangan jangan tidak de, penjaya sendiri aku pilih. Umiya saya, saya mau lu, luwa zamau, luci luke, bodoh dia aku pilih lu. Kupu ke ye, pakai pilih tu, utonlah ne, tengah je ayen cahle pilih pilih. Umiya saya ne, utonlah lu, naya, songjang lu sih. Umiya saya, penjau tiga. Utola, Bajapchen, Timo Dete. Along, a twenty the ghetto, Natango Kanga Rajao. Utola, Taroma, Nanidai, Tayetaka. Kidada, Natang Dumiane, Sigani Dete. Umia say, Medellin Pienago, Ta Lepchitu, Saint Anga, and we suck and get the loo. Utola, Bajapienago, Kupokia, suck and get jolly. Umiya Singh Kualong Bhi Nao Bhai Ma Singh Aung Madeline Tiwe Singh Maunga Da Chien So Rai Mi Gien Phe Du Do Khen To Kham Ya Nye Cha De Raja Ma Ti Phe Do Be Singh Aung Deyao Pha Gien Ye Lengu Le Yen Le Ya Lo Te Ma Da Singh Ne Bhi Lo Kha Nghe Umiya Singh Kualong Bhi Jeng Aung Sa Bhi Ula Thong Deyao Ba Ja Le Gu Ma Ti Mo Phe Do Be Deyao Lo Phe A Chien Kong Song Ghe Bhi ก็ลงเงี้ยเลยกูพูดแค่ว่าพากันไปดูเย่ไม่ไปเด้งบาจาริโก้แล้วอะไรข้ามาตาทีมอบเชื่อไปไอ้หนังจ้าบีเดนหนังมามีด้าจูสาวหนีไอ้ตัวยงกันนี่อะไรจังมาทีมอบเชื่อไปกูพูดแค่ตอนแรกสักยักษ์กูอันยันช้าไปเจ้าบอกกูเพี้ยจักรบาจาริโก้ติดอะไรกันนี่ทั่วอยู่ไปแต่สังจีไรเด้
Cholin Zwa, Trabolare, at the Jaliane, Bajali with the Chet Nashika. A Jebelin, Nalongo, Laka, Swabi, Tree Ruya Minglaza, Ingo, though cheating, daily. Say Anga, Madeline Joe Nine Jama, Say Manga, Changlicha Hambi, Lay down Shin Light. Mandy Tema, she did Ede Miane, Mandy Tema, Chapio Nijadumia Alo, Say Mone, Say Ando Nico, Say Windaza, Ninta Swapchi, Tinny Jari. Those we got a ga, Say Mone, Say Andoye, Pioni Jari Sagadango, Dokendo Jali Dane, A Pilaga, Mandy Waga Nibi Taniago. Yet, you need it. Hey, can I leave you down? At that Jaya Sigo, Manda Dringani, Lumiane do, Saint Mounet, Saint Andova, Tile Jare Kama. Jablin Alongo, let up her ma kind be, let up her gar, Bajali Kaintare, Kupo can go Milai Dane, Saint Mounet, Saint Ando, Deamina Dia Tiga, John Lai Jali. Yosima, Nene Chale, at the Nibali Kongara, Saint Aule, Nene Tile. Dama leather magua. Melobane goi poke. About so media. Genomatadora theatre. I saw you. Nelly bonny dea. Kupoke lamp beat a jabalingo. Say monga. Nakandu and digga. Dango mo chalibi. Say angu. Lampy lady. Say anga. A mogani. Lantin in a tree go pumjalibi. Dango mo lady. Atan Chese Siaga Microphone Nalongo, the Daregani, you told Labi. Kupoke, eh, Saint Andro, Saint Billy de Kama. Pony, eh, Saint Pedro Nea, Bazaar on the Chicon Jale. Okay, a Saint Epi, eh, Saja. Saint Monga, Loso Lai Dajao. Kupoke, ya, Saint Mong, Lammy Light. Father Chilese, Labari. Ready? 1, 2, 3. Say, I'm here, let's tell me. Laba, the deswa, Jilwa Navy. You join a Medellin than I do. Go poke, eh? Baja danga, like Paniswa. Trouble lagate. Get up in your shimya, Maholingaza. Dama Lumiata, John Jenswa. Dickana Lumia Chicharaja. Natong Yadu about Natong Aya Chichagoni. Lavare me, Chilomoare to me lonely. Lavare me, Lavare me, Killy. Yadam Chinti so like it. Same old dango, satin, jolly yarn. Manda tema, she need to myane. A pingani, Jinny Jadunia alo. I think to a jolly. Timo need it. Gita than eh. Alone like Pazwa, this so need it. Say Mone, Medalingo Janjanswa, Dickanide, Say Angu Tiga. Dokendo Yem Yawangani, Yayi Miaga, Taymayana, Sisian Jalari. Go say Yaye, Tane Yone, who can you diso ni Jarago? Dogum is it in like that? Listen to name at Tenegani, breathe the data, did the comma, the set big at Aro. Sialu has Jita Tari. Jama Yaha, the valet, don't sure. Say when Zabwe Zalangoli, a pint to go to set big at Sabari. Not a comma, Zadang Mango, select in Sabido Mamulu. Zadang Mangole, breathe the diga. Some your Abbey Nas in Jabon Kamia. Nazi Abbey Gay Janet, breathe the change you with Jesu to better Mari. Breathe them your Alumbe, say Chanta Jane. Gemma Janet, Jason and Jabido, Sanane Boa, Tetu Janet Jabas, come here.